你的姨的妈妈也生你的命，命你呢？我也是啦，就只要也不怕我，少提叫那进来。三文干的了，没有，我老老实了，你们非说嘛，真的打了对面，对吗？哇，阿林，对吗？没，对吗？那阿比家娃娃呢？就那没出差他娃嘞，就那没没说没出差他嘞，就那的老婆，就那老那的老，是的，算我就那偷给家嘞，哎呦，地干嘛？就那路还吃的是是没，是嘞是吧嘞？阿龙没有家了先，这个路，那我家里家了先，就那路。不就是好嘛？就那路哪来比吧？批对吧？你干嘛路还吃利息的苗？违反比吧？哎，老妈，有耶！这老龙啊，你个猫呐，你个猫嘞！今天阿爷不是也留到表路下吧？表路走过来，上天没接阿的话，那他们刚走那就在他耶，那的话没在过来家嘞，嗯。ဒီကားနဲ့ပတ်သက်ပြီးတော့ကာရီဒါပိုင်းဆိုင်ရာ challenging ဖြစ်တာလေးကိုဘယ်လိုပြောမလဲပြောဖို့ကောင်းတယ်လို့မြင်နေဟာ။ဘာမှမပြောကြရရှိဘူး။အယူ။ခုနေမယ်ရတာ။ဘောသားတို့ဒီကားမှာပေါ့နော်ကိုနီတို့ဆိုလဲဒီကာရီဒါကလုံးဝဟိုဒုခိုင်းလုံးနေတာကာရီဒါမဟုတ်ဘူးလို့ပြောပါမယ်။ရွှေတူးဆိုလဲဒါသူ့ရဲ့ပထမဆုံးကားပေါ့နော်မိုးဆက်အနေနဲ့လဲဒါပထမဆုံးရွှေရှင်ကားဖြစ်တယ်အဲ့အတွက်ကြောင့်မလို့အားလုံးရဲ့အပိတ်မှုလို့ပါတယ်လို့ဒါအပိတ်ပါအိုးပြတ်ချောင်ပါလေမင်းဒီကောင်မနာနေရလားဟမ်သူ့အရေးချက်လို့ငါကစီးပွားရေးလုပ်ငန်းအောင်မြင်တဲ့လုပ်ငန်းရှင်ပေါ့နော်လုပ်ငန်းရှင်တယောက်ဖြစ်အောင်ကျောင်းကရင်ပေါ့ဘောရဲဘောမှာမိသားစုနဲ့ပတ်သက်ပြီးတော့ဟိုဓာတ်ရှိမှုတွေရှိခဲ့တဲ့အချိန်မှာသူအောင်မြင်တဲ့အချိန်မှာပြန်ပြီးတော့လက်စားချေခြေနဲ့စိတ်တွေနဲ့ဘောကိုအဲ့လိုမျိုးဖြတ်တန်းတဲ့ character မျိုးကိုတည်ယူဆောင်ရတာပေါ့အဲ့ဒီထဲမှာမှကျွန်တော်တို့ကဒီအချစ်နဲ့ revenge နဲ့ကိုရောပြီးတော့မှကျွန်တော်တို့ presentation ကိုလှုပ်ထားတာပေါ့နော်ဟိုဒီကားနဲ့ live ဖက်ဆုံးဇက်ကောင်လေးဖြစ်တဲ့အတွက်ကြောင့်မလို့ဒီကားအတွက်တော့သူတို့ရဲ့တည်ဆောက်မှုတွေကတော်တော်လေးအဝင်ဝင်ကြဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ပြည်သက်လည်းလာရောက်ချီရှူရဲ့အချိန်မှာအချိန်နှစ်သက်ပဲလို့လည်းယုံကြည်ပါတယ်ဗျချစ်တယ်ဖြာစားဘွားဆိုရဲကောင်ရှိနေတယ်ဒီကားတော့ကိုဝေမင်းမောသူကကျွန်တော်ကိုဒီဇက်လန်လေးတစ်ခုကိုနေတိုးရဲ့ရွှေထူးရဲ့မိုးဆက်ရဲ့ရိုက်ချင်တယ်ဆိုပြီးတော့ပေါ့သူကန်းလန်းလာတယ်ပေါ့အဲအားနေစားပြီးတော့ရိုက်ဖြစ်သွားတာပေါ့ဟုတ်ပေါ့စင်းနေရတော့ကျွန်တော်ရဲ့ကိုနီတိုးရဲ့နောက်ကင်မရာမန်ပေါ့အာကာပေါ့ကျွန်တော်တို့၃ယောက်တိုင်ပင်ပြီးတော့ရွေးကြတာပေါ့ဟုတ်ပရိသတ်တွေကြိုက်ကြတဲ့ဟာတာမျိုးစားတော့မဟုတ်ဘူးပေါ့နော်ဟိုရိုမန့်စ်ဘက်ကိုသွားတာပေါ့ဟိုဘယ်လိုခေါ်မလဲချစ်တတ်တဲ့လူတွေတော့လာကြည့်ကြပါလို့ဖိတ်ခေါ်ချင်တယ်ဟုတ်ແຈງກ້າວມາແຮນີກຣາຍເລບໍນໍລົງວ່າອສານີ້ລົງວ່າຍົກຊິອສານີ້ອະສົງທີ່ໂຊໄດໂກລົງວ່າມິດຕາມະຄະເບເນໂອລົງວ່າຈີ້ໄລຍາແກາລີບໍນໍອ້າຍໍປະດິດຈີ້ໄລອາຍາເມລູມ ્યો ລິນເນລາໄລຈີ້ຈາວ່າໂຕອຍແຮງຊິລູວິລຢູແມຣີມີ